အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယမ်မလေးချောစစုသားရဲ့တပတ်စာတဲတော်ဘေးရဲ့ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆီယမ်မလေးချောစစုသားရဲ့ဟောစဉ်ကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းက channel လေးကို subscribe မနေရတဲ့အရာဆိုရင် subscribe နေပြီးအားပေးသွားကြပါနောက်တစ်မြောက်ဟောစဉ်များကိုအမြဲနာစင်နိုင်ရန်အတွက်လည်းဖိနာကခေါင်းလောင်းလေးကိုတောင်းဝန်ဲမီအောင်တစ်ချက်လောက်တော့တည်ပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ဆိုအဆိုရင်ဖိနေဟောစဉ်များကိုအမြဲဦးစားပေးတင်ဆက်နေတဲ့ channel လေးပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးလက်ရန် share လေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆီယမ်မလေးချောစစုသားရဲ့တပတ်တာဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါခင်ဗျာကျေးဇူးများကြီးတင်ပါတယ်ဒီမိုင်မင်းရှင်များမင်္ဂလာညချမ်းလေးပါရှင်ဒီနေ့ညအစီအစဉ်မှာဘာဆရာကြီးမင်းသိခိုင်းရဲ့ရေဒီယာစီမံကောင်းလေးတစ်ခုဖြစ်တဲ့ငွေဝင်လက်ရွှင်စီးပြီးရေဒီယာစီမံလေးကိုဆရာမကပထမဦးစွာစတင်ပြီးတော့မျှဝေပြီးမှဖြစ်ပါတယ်။အဲ့ဒီရေဒီယာလေးကတော့မိမိတို့ရဲ့မွေးနေ့မနက်9နာရီမှာစတင်ပြီးတော့လူပေးရမှာဖြစ်ပါတယ်။အဲ့တော့လင်းမန်းတစ်ချက်ထဲမှာလက်ဖက်သားကိုပုံပုံပြီးတော့လူပေးရမှာဖြစ်ပါတယ်။မိမိတို့မွေးနေ့မနက်9နာရီမှာစတင်ပြီးလှူပေးရမှာဖြစ်ပါတယ်။ကိုယ့်ရဲ့စတိုင်လှူပေးရမှာဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်ပြီးစိတ်ရှုပ်နေတာတွေအကျွေးရခြင်းတဲ့သူတွေအကျွေးပေးခြင်းတဲ့သူတွေကိုကတော့တန်းတော်ထားတဲ့ငွေကြေးတွေပြန်ရခြင်းတာဒါမှမဟုတ်သူတစ်ပါးကိုဆက်ခြင်းနဲ့အကျွေးတွေဆက်ခြင်းတာဟဲ့လားအဆင်မပြေဖြစ်နေတဲ့ကိစ္စတွေပေါ့နော်ငွေကြေးနဲ့ပတ်သက်ပြီးအဆင်မပြေဖြစ်နေတာတွေဟဲ့လားဒီလိုမိတ်ဆွေများတို့ဒီရေရေစီမံလေးကိုဆရာမကမြောက်ပေးပါတယ်မွေးနေ့မနက်9နာရီမှာစတင်ပြုလုပ်ပေးရမှာဖြစ်ပါတယ်ဒီမန်တစ်ချက်ထဲမှာလက်ဖက်သားကိုပုံပြီးတော့မှလူပေးရမှာဖြစ်ပါတယ်ကိုရဲ့စတိုင်လူပေးပါအဲ့တော့ငွေကြေးနဲ့ပတ်သက်တဲ့မြေတိအခက်ခဲမစိုးအဆင်ပြေပြီးမြောက်အောင်မြင်မှာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုဗားဆရာကြီးမင်းသိန်းခါရဲ့ရေဒီယာစီမံကောင်းလေးတစ်ခုအနေနဲ့စတင်ပြီးတော့မျှဝေပေးလိုက်ပါတယ်ရှင်သွန်လေးကောင်းအောင်မင်္ဂလာပါမသက်သေးလှိုင်မင်္ဂလာပါရှင်ဟုတ်ကဲ့ပါအခုဗားဆရာကြီးမင်းသိန်းခါရေဒီယာလေးကိုမျှဝေပြီးတဲ့အခါမှာမိုးကောင်းကင်ရေဒီယာလေးကိုဆက်တက်မှန်ပြီးတော့ဆရာမမြွေပေးမှာဖြစ်ပါတယ်မိုးကောင်းငယ်ရေရလေးကတော့နိုင်ငံရဲ့ခြားအမြန်ထွက်ဖို့အတွက်ထွက်ခါကန်နီးမှကြံခဲ့သူများအမြန်ထွက်ခွာဖို့အတွက်เนาะမြန်မြန်ဆန်းဆန်းစီမံဆောင်ရွက်လို့ရတဲ့ရေရလေးပဲဖြစ်ပါတယ်ဗာဆရာကြီးမင်းသိန်းခညွန်ကြားထားတဲ့အတိုင်းဒိတ်ထန်နေရအခြေစဉ်နေရရရှိထားသောအောင်မြင်ခဲ့ပြီးသောရှေ့ရခင်ကဆရာမမြွေပေးခဲ့တဲ့ဒီအဆောင်ပုံလေးနဲ့ပဲအလွယ်တကူနိုင်ငံရဲ့ခြားခရီးစဉ်ကိုချောချောမွေ့မွေ့နဲ့ရောက်ရှိခဲ့ပါတယ်အဲတွေ့အတွက်ကြောင့်ဒီအဆောင်လေးတွေကိုမကြာခဏမိုးကောင်းငယ်ရေတရာလေးတွေကိုမကြာခဏမျှဝေပေးပါတယ်အဆောင်ပုံတွေကိုလည်းမျှဝေပေးပါတယ်တကယ်လည်းအောင်မြင်ကြပါတယ်အဲ့တော့ဗတ်ဆိုင်မင်းသိန်းခါရဲ့ငွေချားသွားဖို့အတွက်ရေတရာလေးကိုလည်းလှူဆောင်ကြပါတယ်မိုးကောင်းငယ်ရေတရာဆရာမပြောတဲ့အဆောင်လေးတွေကိုလည်းလှူဆောင်ကြပါတယ်ဒီလိုမျိုးလှူဆောင်တဲ့မိတ်ဆွေတွေဟာအမှန်တကယ်ပင်အောင်မြင်ပြီးတော့သူတို့သွားလို့တဲ့နိုင်ငံရဲ့ခြားအသီးသီးစီကိုထွက်ခွာခွင့်ရသွားတယ်ဆိုတဲ့အကြောင်းကိုဆရာမစီကိုတင်ပြကြပါတယ်အကြောင်းကြားကြပါတယ်ထို့အတွက်ကြောင့်ကြံရှိနေသေးသောနိုင်ငံခြားခရီးစဉ်ထင်ငုံနေတဲ့မိတ်ဆွေများအလွယ်တကူအလင်းအမြန်ထွက်ခွာစေဖို့အတွက်ဆရာမကမိုးကောင်းငယ်ရေတရာလေးကိုထပ်မံပြီးတော့မျှဝေပေးခြင်းဖြစ်ပါလိမ့်ရှင်။ဟုတ်ကဲ့တိရာရေစင်အကောင့်မင်္ဂလာပါ၊လေဝင်းအကောင့်မင်္ဂလာပါ၊မဟာဒေဝီအကောင့်မင်္ဂလာပါ၊စန်းစန်းအကောင့်ကမင်္ဂလာပါ။ဟုတ်ကဲ့အဲ့ဒီမိုးကောင်းငယ်ရေတရာလေးကတော့တနက်ကတန်းထီးပြူလေးနဲ့ရွှေစည်းတုပ်ထားတဲ့မတ်တရက်တပြည့်စည်းလေးပဲဖြစ်ပါတယ်နော်။ဒီမှာကနက်ကတန်းထီးလေးပါနော်ကနက်ဒီလိုတွဲလောင်းလေးကြားတယ်ကနက်ကရန်ထီးလေးနဲ့ရွှေစည်းမှုတ်ထားတဲ့တပြည့်စည်းလေးပေါ့နော်အော်ဒါလေးတွေကတော့မိမိကိုယ်တိုင်မလုံဆောင်နိုင်ဘူးဆိုလို့ရှိရင်ဒီအဆောင်ပုံလေးတွေကိုဆရာမစီမှာတောင်းယူပြီးတော့အိမ်မှာကတ်ထားလို့ရဖို့အတွက်ပထမဦးဆုံးပြောပြတာပါအဲ့တော့မိမိကိုယ်တိုင်ကိုကြလောက်ကန်ဆောင်ရွက်ခြင်းနဲ့ဆိုလို့ရှိရင်တော့နီးစရာဘုရားစီတီတွေရဲ့ဇောင်းနှန်းတွေမှာလည်းဝယ်လို့ရပါတယ်ဘုရားပစ္စည်းတွေရောင်းနေဆိုင်တွေမှာလည်းဒီကနက်ကရန်ထီးလေးကိုဝယ်လို့ရပါတယ်အဲ့ဒီကနက်ကရန်ထီးလေးတစ်ချောင်းဝယ်ပြီးလို့ရှိရင်မိမိတို့နေထိုင်ရဘုရားမြတ်စွာဘုရားရဲ့နောက်ကျောလေးမှာမူပေးထားရမှာဖြစ်ပါတယ်။နောက်ရွှေစည်းတုပ်ထားတဲ့မတ်တရက်တပြည့်စည်းလေးရတော့ဈေးထဲမှာရောင်းတဲ့မတ်တရက်တပြည့်စည်းလေးတစ်ချောင်းဝယ်ပြီးတော့ရွှေစည်းမှုတ်လိုက်ပါ။ရွှေစည်းမှုတ်ပြီးတယ်ဆိုလို့ရှိရင်ခြောက်သွားတဲ့အခါမှာမိမိတို့ရဲ့နေအိမ်ရဲ့ခြင်းပတ်မှာထောင်ထားပေးရမှာဖြစ်ပါတယ်။ကိုယ်တိုင်ကိုယ်ကျလောက်ကင်ဆောင်ရွက်ခြင်းနဲ့လူတွေရတော့ဖြင့်ဒီလိုမျိုးဝယ်ပြီးတော့မိမိတို့နေထိုင်ရာအိမ်မှာဒီလိုမျိုးစီမံဆောင်ရွက်လို့ရပါတယ်။အကယ်လို့မှလောက်ကင်မှုခက်ခဲတဲ့လူတွေရတော့ဆရာမကိုနာကပြောတဲ့ပုံအဆောင်လေးတွေတောင်းလို့ရပါတယ်။အဲ့တော့ကနက်ကရန်ထီးလေးရတော့เนาะဒီကနက်ကရန်ထီးလေးရတော့ဖုန်းတကိုးတွေကြီးမှမယ်အောင်မြင်မှုရရှိမယ်တကိုးစွမ်းတွေရရှိနိုင်တယ်ဦးစားပေးရွေးချယ်ခံရဖို့အတွက်ဖြစ်ပါတယ်เนาะဒီအဆောင်ပုံလေးကိုကတ်ထားတဲ့အတွက်ကြောင့်မလို့ဖုန်းတကိုးတွေကြီးမှမယ်အောင်မြင်မှုတွေရရှိမယ်
တကူးစွမ်းအားတွေရှိမယ်။ဦးစားပေးရွေးချယ်ခံရမယ်အခြေအနေမျိုးနဲ့ကြုံတွေ့ရမှာဖြစ်ပါတယ်။နောက်ပြီးတော့ဒီမတ်တရက်တပြက်စီးလေးမတ်တရက်တပြက်စီးလေးကတော့အန်ရရဲ့အတိုက်ခိုက်နောက်ဆက်တွေကိုအသားစီးတွေကိုဖယ်ရှားပေးတယ်။ကိုလူချင်းနဲ့ပန်းနိုင်ကိုပို့ဆောင်ပေးမှာဖြစ်ပါတယ်။အဲ့တော့ဒီအဆောင်ပုံလေးနှစ်ပုံကိုလူချင်းနဲ့လူလိုအပ်တဲ့လူဆရာမကိုတောင်းယူလို့ရပါတယ်။3996910363 Viber ကိုအပ်ပေးပါ။နိုင်ငံခြားခရီးစဉ်နဲ့ပတ်သက်ပြီးထိန်းချုပ်နေတဲ့လူတွေနိုင်ငံခြားခရီးစဉ်နဲ့ပတ်သက်ပြီးတော့မှအကြောင်းမျိုးမျိုးကြောင့်ဟာလာခက်ခဲနေတဲ့လူတွေဟာဆရာမစီမဒီအဆောင်ပုံလေးတောင်းလို့ရပါတယ်။ကိုယ်တိုင်ကိုယ်ချလောက်ကန်ဆောင်ရွက်ချင်တဲ့လူတွေကတော့ဖြင့်ခုနဆရာမပြောသလိုနှိစရာဖျားစီတွေမှာထိကူလေးဝယ်ပါ။နှိစရာဈေးတွေမှာမတ်တရက်တပြက်စီးလေးတွေဝယ်ပြီးတော့ရွှေဈေးတုတ်ပြီးတော့မိတို့အိမ်မှာကိုယ်တိုင်ကိုယ်ချပြုလို့ဆောင်ရွက်တယ်ဆိုလို့ရှိရင်လည်းရပါတယ်နော်။အဲ့တော့ပါစိန်မိသိကညွန်ကြတာတွေထိုင်ဒီမိုးကောင်းကြီးရေရာလေးတွေနဲ့အောင်မြင်သွားတဲ့အတွက်ကြောင့်မလို့ဂျန်ရှိနေသေးသောဆက်လက်ပြီးတော့မှစူးစမ်းနေရသောနိုင်ငံခြားခရီးစဉ်အတွက်ဟာလာအပြန်ဆုံးထွက်ခွာလို့ရမယ်အဆောင်ပုံလေးကိုဆရာမမျှဝေပေးခြင်းဖြစ်ပါလေရှင်။ဟုတ်ကဲ့ဟေးမအကောင့်မင်္ဂလာပါညညဝေးမင်္ဂလာပါ။ဆွေဆွေကောင့်မင်္ဂလာပါ။ထိုင်းသွားဖို့စောင့်နေတဲ့အကောင့်ကလေဆရာမစီမတောင်းလို့ရပါတယ်နော်ကိုတိုင်ကိုကြလောက်ကန်ဆောင်ရွက်ခြင်းလည်းဆိုလို့ရှိရင်လည်းဆရာမပြောသလိုဆောင်ရွက်ပေးပါ။ဟုတ်ကဲ့လက်ဝင်းကောင့်ကမင်္ဂလာပါနော်။ဟုတ်ကဲ့အောင်မြင်သွားတဲ့အတွက်အထူးပင်ဝမ်းသာပါတယ်။ဟုတ်ကဲ့ပါအခုဆရာမကအဘဆရာကြီးမိသိခိုင်ရေဒီယာလေးနဲ့အတူမိုးကောင်းကြီးရေဒီယာအကြောင်းလေးကိုလည်းဆရာမမျှဝေပြီးသွားပါပြီ။အပတ်စဉ်ဟောပီနေကြဖြစ်တဲ့ခုနှစ်သားသမီးများအတွက်တပတ်စာဟောရွှန်းကိုလည်းစတင်ပြီးတော့ဖြေကြားပြီးတော့မှဖြစ်တဲ့အတွက်ဆရာမရဲ့မိတ်ဆွေတွေတူတူယောက်ချင်းစီမှာရှိတဲ့ဟာလားမိတ်ဆွေတွေပေါင်းတင်နေတဲ့ငွေချင်းရောင်းဝယ်တွေတည်ဖို့ရအတွက်ကျေးဇူးပြုပြီး like and share လေးတွေလည်းပြုလုပ်ပေးပါရှင်။စနိုကွင်းမင်္ဂလာပါနော်ကြော်စွာဦးမင်္ဂလာပါတုံးလေးကောင်းပါမင်္ဂလာပါရွှေစံအိမ်ကကောင်းပါမင်္ဂလာပါနော်ရန်လေးထက်ကောင်းပါမင်္ဂလာပါတုံးလေးမင်္ဂလာပါနော်ယနေ့ညမှာဒီနေ့တနင်္လာနေ့ညအစီအစဉ်အနေနဲ့ရတော့ဘတ်ဆိုင်မင်းသိခါရဲ့ရေဒီယာနဲ့အတူမိုးကောင်းကင်ရေဒီယာအစီအမံရဲ့ခုနှစ်ရက်သားသမီးများအတွက်တပတ်စာဟော့စတန်ကိုဖြည့်ချပေးတာဖြစ်ပါတယ်ရှင်အဲနောက်ရက်တွေဖြစ်တဲ့တောက်ချာနေ့ညမှာတော့ဖြင့်တူးတယောက်ချင်းစီတိလို့မေးလို့တဲ့အကြောင်းအရာမျိုးဆက်မှဖြည့်ချပေးတာဖြစ်တဲ့အတွက်ကိုဒီတပတ်တာကာလမှာတော့တပတ်စာဟောဆန်းလေးကိုနားထောင်ရင်းနဲ့နှဆောင်ရင်ရှောင်းရင်းလေးနဲ့အတူတူလူပဲပစ္စည်းလေးတွေကိုလည်းတိတိကျကျတက်တက်နနလေးနားထောင်ပေးဖို့ဆရာမကပြောကြားခြင်းပါတယ်ရှင်ခုတစ်ပတ်အတွက်23ရက်12လ2022မှာ19ရက်12လ2022နေ့ဒီတပတ်စာဟောဆောင်ကို9ရက်သားသမီးများအတွက်စတင်ပြီးတော့ဖြေချပေးမှာဖြစ်တဲ့အတွက်ပထမဦးစွာတနင်္ဂနွေသားသမီးများအတွက်တပတ်စာကကြမ္မာကိုတဲတော်နဲ့ဖြေချပေးတော့မှာဖြစ်ပါလိမ့်ရှင်တနင်္ဂနွေသားသမီးများဒီတစ်ပတ်တကာလာထဲမှာမိမိတို့လုပ်ငန်းစီးပွားရေးနဲ့ပတ်သက်ပြီးတရင်ကောင်းတွေအဆက်အသွယ်ကောင်းတွေကြားလာမှာဖြစ်ပါတယ်။စီးပွားရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့အရှိန်အဟုန်မြင့်မားစွာအောင်မြင်မဲ့ကာလာတွေဖြစ်ပါတယ်။ကိုယ်နဲ့တွဲဖက်လုပ်ငန်းဆောင်ရွက်တဲ့ဦးဝန်ဆောင်ရွက်တဲ့လူတွေထဲမှာစတူတွဲဖက်လုပ်ငန်းတွေလူတွေထဲမှာတော့ဖြင့်အင်္ဂါသားသမီးကြာသာပြေးသားသမီးတွေအထူးအကျိုးပြုမဲ့ကာလာတွေဖြစ်ပါတယ်။တငယ်ချင်းကောင်းမိကောင်းဆွေကောင်းတွေနဲ့တွေ့ဆုံရတတ်ပါတယ်။ခရီးကောင်းတွေလည်းထွက်ခွာရတတ်ပါတယ်။ခရီးသွားရင်လက်လာပါတယ်ပို့တတ်ပါတယ်။အင်္ဂါနာနဲ့ပတ်သက်တဲ့ပစ္စည်းတွေစံစီစားစေးဆက်ပစ္စည်းစောက်လုပ်ရေးလုပ်ငန်းဒီလိုလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အထင်ကရအောင်မြင်မှုပန်းနိုင်ရောက်မယ်ကာလဖြစ်တဲ့အတွက်မိမိလှုပ်ရှင်တဲ့ကိစ္စမှန်သမျှမိမိတို့
လုပ်ငန်းဆောင်ရွက်ခြင်းနဲ့အရေးကြီးတဲ့လုပ်ငန်းစုတွေနဲ့ပတ်သက်ပြီးတော့ဒီတပတ်တာကာလမှာရွေးချယ်လို့ရတယ်လုပ်ငန်းလို့ရတယ်အဲ့ဒါအတွေးခေါ်အကြံအစအယူအဆတွေဟာဒီတင့်တာဒီတပတ်တာကာလထဲမှာအဆင်ပြေအောင်မြင်မဲ့ကာလတွေဖြစ်ပါတယ်လူချစ်လူခင်တွေလည်းပေါများတဲ့အတွက်ကြောင့်မလို့ကိုကိုဟာလားဂုံတရင်းတွေဖြန့်ပေးမဲ့လူတွေကူညီပေးမဲ့လူတွေငွေကြေးနဲ့တော်၎င်းလုပ်ငန်းနဲ့တော်၎င်းเนาะအစအရေအားမှာကူညီပံ့ပိုးပေးမဲ့လူတွေအများကြီးရောက်လာမှာဖြစ်ပါတယ်အဲ့တော့စိတ်ပျော်ရွှင်စရာကောင်းတဲ့ကာလလို့လည်းပြောလို့ရပါတယ်ဒါပေမဲ့ကိုကအလုတ်ကောင်းပြီးတော့ရံလေးအနေငယ်တော့ရှိတတ်ပါတယ်ကြီးမားတဲ့ပြဿနာတော့မရှိပါဘူးအဲ့တော့အိမ်နှွေးမိသားစုတဲမှာစနေနံနဲ့ပတ်သက်တာပို့လူနံနဲ့ပတ်သက်တာရှိတယ်ဆိုလို့ရှိရင်တော့သူတို့နဲ့ပတ်သက်တဲ့နော်လူမှုရေးကိစ္စကျန်းမာရေးကိစ္စလေးအထူးတတိထားပြီးတော့လောက်ကိုင်းဆောင်ရွက်ဖို့လိုအပ်ပါတယ်အဲ့တော့အခြေအနေပတ်သက်ပြီးတော့ရခင်ကာလကအဆက်အသွယ်ပြတ်တောင်းနေတဲ့ကွမ်းမလို့ကွာမလို့ဖြစ်နေတဲ့ခြေသူတွေကဒီတစ်ပတ်တာကာလမှာပြန်လဲတွေ့ဆုံရမယ့်ခြေနေကာလတွေဖြစ်ပါတယ်အိမ်အောင်ရှင်နေအနေနဲ့ရတော့တရားနဲ့တရားမသိမမြတ်ဖြစ်တတ်ပါတယ်အဆက်အသွယ်ပြတ်တောက်တတ်ပါတယ်။နေခရီးနေမှာတွားလာနေရတဲ့အိမ်အောင်ရှင်တွေရတော့ဖြင့်အဆက်အသွယ်ပြတ်တောက်တတ်ပါတယ်။ကိုယ့်ရဲ့အိမ်အောင်ဘက်အတွက်စိတ်ပူပန်တော့ကဖြစ်ရတဲ့ကာလတွေဖြစ်ပါတယ်။ကျန်းမာရေးအတွက်ကြောင်းတော်၎င်း၊စီးပွားရေးလုပ်ငန်းကြောင်းတော်၎င်းအဆက်အစားရမှာတွေးပြီးတော့ပူပန်တော့ကရောက်ရတဲ့ကာလတွေဖြစ်တတ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဥကောင်းနဲ့ပတ်သက်တာအကျိုးအဆင့်မြင့်နာကျင်ကြိုက်ခဲ့တာစသည့်ယောဂဝိညာဉ်တွေခံစားရတတ်ပါတယ်။တော်လျာနေရာမှာဂန်းကုန်ညိုနေတဲ့ညကိုဆောင်းသွားခြင်းအပြင်လက်လာပါတွေပွင့်မှာဖြစ်ပါတယ်။အယောင်အဖြစ်ဝိစင်ခြင်းနဲ့ဆိုလို့ရှိရင်တော့အနေရောင်မင်းများပါတာ။နောက်ပြီးအပွင့်လေးတဲ့ခက်ကလေးတွေရောရှက်နေတဲ့အယောင်လေးတွေဝိစင်ပေးရမှာဖြစ်ပါတယ်။မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာရှောက်သီးတုပ်လေးတစ်ပွဲလူရန်ပူဇော်ပေးရမှာဖြစ်ပါတယ်။ဒီခုလူရည်တရားလေးကိုလူရန်ပူဇော်တဲ့အတွက်ကြောင့်မိမိတို့စီမှာရှိနေတဲ့ကံစားတာအခိုင်ညာလေးတွေပြောက်ပြီးတော့ကောင်းကျိုးလိုတာဒုက္ခနဲ့ပြုပါမယ်ဆိုတဲ့အကြောင်းကိုဆရာမကဒီကြပြလိုက်ပါလေရှင်။ဆက်လာပြီးတော့တင်းနေလာသားသမီးများအတွက်တဲတော့တဲ့ဘက်စာကကြမှာကိုဖြေချပေးမှာဖြစ်ပါတယ်တင်းနေလာသားသမီးများဒီတစ်ပတ်တကာလမှာတော့ကိုယ့်ရဲ့လုပ်ငန်းလေးအထင်ကိုလေးတွေနည်းနည်းရှိတတ်ပါတယ်ဒီလိုအထင်ငို့တွေကြားရရပဲကိုယ်ကြံစီထားတဲ့ယူရထားတဲ့ကိစ္စတွေမထင်မှတ်ဖဲနဲ့အကြီးကဲတူဦးရဲ့ကုငင်းမှုဆောက်ရှောက်မှုပေးကမ်းမှုကြောင့်မထင်မှတ်ဖဲနဲ့ကောင်းမှုတွေနေကြရတတ်ပါတယ်နေရာရွှေပြောင်းခြင်းကိစ္စရာထူးတိုးခြင်းကိစ္စငွေချင်းနဲ့ပတ်သက်ပြီးအထင်ကြီးကြီးမားတဲ့လုပ်ငန်းတွေဒါတွေမှာမတင်မကျဖြစ်နေတဲ့ကိစ္စတွေကယာယီသဘောဆောင်ပြီးတော့မှဒီတစ်ပတ်တာကာလထဲမှာမထင်မှတ်ဖဲနဲ့ကိုလိုချင်တောင်းတတဲ့အခြေအနေကာလတွေကိုကြော့ဖြတ်သွားမှာဖြစ်ပါတယ်အထက်ကတော့ငွေချင်းလေးဂရုစိုက်ပါငွေချင်းနဲ့ကိစ္စတွေရှင်းရတတ်ပါတယ်အကိုရဲ့မိမိရဲ့တန်ဖိုးကြီးမားတဲ့အသုံးဆောင်ပစ္စည်းတွေနဲ့ပတ်သက်ပြီးအိမ်တွင်းပစ္စည်းတွေနဲ့ပတ်သက်ပြီးအလုပ်ငန်းကိုင်ငန်းနဲ့ပတ်သက်တဲ့ဒီအသုံးဆောင်တွေနဲ့ပတ်သက်ပြီးတော့အထုတ်ကယူဆိုင်ပါမိမိလောက်ကဲဆောင်ရနေတဲ့ကုမ္ပဏီလုပ်ငန်းပဲဖြစ်ဖြစ်ရုံးလုပ်ငန်းပဲဖြစ်ဖြစ်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေမှာပတ်သက်တဲ့အရေးကြီးတဲ့ကိစ္စနဲ့ပတ်သက်တဲ့တန်ဖိုးကြီးမားတဲ့အရာတွေအထူးသတိထားပါအဲ့တော့တစုံတရာမိသားတို့ကျန်းသားတို့ပျောက်ရှာသားတို့ဒါမျိုးတွေဖြစ်တတ်ပါတယ်အာမခံတဲ့ကိစ္စတွေအထူးသတိထားပါအမှုအခင်းတွေပါတဲ့ကြုံတွေ့ရတတ်ပါတယ်နော်အတချို့တွေအမှုကိစ္စနဲ့ဖြစ်နေတဲ့ကိစ္စတွေအမှုအခင်းနဲ့ပတ်သက်ပြီးတော့အဓိကသတိထားရမယ့်အခြေအနေကာလမျိုးတွေဖြစ်တဲ့အတွက်ကိုယ်လောက်ကဲဆောင်ရတဲ့ဘယ်လုပ်ငန်းမစိုးအထူးသတိထားပြီးတော့မှကပြုတ်ဆိုင်ပြီးတော့လောက်ကန်ဆောင်ရွက်ရတတ်ပါတယ်။တစုံတယောက်ရဲ့တားမြစ်မှုတွေပိတ်ပုံမှုတွေကြောင့်ကိုယ့်ရဲ့လိုရာခရီးပန်းနိုင်ကိုမရောက်ဖဲနဲ့ထင်ကုန်နေတတ်ပါတယ်။ကိုယ့်ရဲ့လိုချင်တဲ့ဆန္ဒတွေမပြည့်ဝတာတွေဖြစ်တတ်ပါတယ်။အဲ့တော့ဒီတစ်ပတ်တာကာလမှာကိုယ့်ကိုအဲ့လားကောင်းကောင်းမွန်မွန်နဲ့ကြည့်ရှုမဲ့စောင့်ရှောက်မဲ့သူတော်ကောင်းသူမြတ်လောင်းတွေလည်းပေါ်လာမဲ့ကာလတွေဖြစ်ပါတယ်။အဲ့တော့မြေကိစ္စနေရာထိုင်ခင်းကိစ္စဒီတစ်ပတ်တာကာလမှာအကျိုးပြုတယ်။မြေဝယ်ခြင်းတဲ့လူတွေမြေကောင်းမြေတန့်ရတတ်ပါတယ်။မြေရောင်းဝယ်လုပ်တာအိမ်ရောင်းဝယ်လုပ်တာဒါမျိုးတွေနဲ့ပတ်သက်ပြီးတော့အထင်ကရအဆင်ပြေအောင်မြင်မဲ့ကာလတွေဖြစ်ပါတယ်။ဆက်ပစ္စည်းနဲ့ပတ်သက်ပြီးအကျိုးမပေးပါဘူးဆက်ပစ္စည်းနဲ့ပတ်သက်ပြီးတန်ဖိုးကြီးမားတဲ့ပစ္စည်းတွေဝယ်ခြင်းနဲ့အင်းကိုဝင်လာတယ်ဆိုလို့ရှိရင်တော့တိတ်အကျိုးမပေးပါဘူးဆက်ပစ္စည်းကြောင့်ငွေကုန်ကြေးကြများတာဆက်ပစ္စည်းကြောင့်စိတ်ဆင်းရဲရတာတောကရှိတာဒါမျိုးတွေရှိတတ်ပါတယ်အဲ့တော့ကိုယ်နဲ့တွဲဖက်လောက်ကန်ဆောင်ရွက်တဲ့လူတွေကတော့ဖြင့်တနင်္လာနေ့နဲ့စတာတွေစနေနေ့နဲ့စတာတွေကိုယ်နဲ့တွဲဖက်လောက်ကန်ဆောင်ရွက်တာကိုယ့်ကိုကူညီတာပံ့ပိုးတာဟာလားကိုယ့်ရဲ့အရေးကြီးတဲ့ကိစ္စတွေမှာပါရဝင်ရောက်ပြီးတော့ကူညီဆောင်မပေးတာဒါမျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်ခရီးတွေထွက်မယ်ဆိုလို့ရှိရင်တော့နည်းနည်းလေးဂရုစိုက်ပေါ့ခရီးသွားရင်ကျန်းမာရေးတွေမြင့်တက်ပါတယ်ခရီးသွားမဲ့ချိန်အထင်ကုန်တွေဖြစ်တတ်ပါတယ်เนาะဆောင်ဆိုင်ရတာရက်ရွှေသွားတာဒါမျိုးတွေ ਨੇ ကြုံဆုံရတတ်ပါတယ်အခြေအနေနဲ့ပတ်သက်ပြီးတော့မှမတင်မကျကိစ္စတွေဖြစ်တတ်ပါတယ်ကိုချစ်သူရဲ့เนาะမရေမရစကားတွေပေါ့เนาะပြောစကားတွေကြားမှာကိုကစိတ်ညစ်ရတတ်ပါတယ်အိမ်အောင်ရှင်နေအနေနဲ့ရတော့အိမ်အောင်ရဲ့ဒုက္ခနဲ့ပြေဝါမှာဖြစ်ပါတယ်အိမ်အောင်ဘက်နဲ့ပတ်သက်တဲ့စီးပွားရေးလုံငန်းအိမ်အောင်ဘက်နဲ့ပတ်သက်တဲ့လူမှုရေးပြဿနာတွေဒီတစ်ပတ်တာကာလမှာအေးချမ်းမဲ့သတင်းတွေကြားလာမှာဖြစ်ပါလေ။ကျန်းမာရေးနဲ့ပတ်သက်ပြီးတော့ကြီးမားတဲ့ယောဂလက္ခဏာမရှိပါဘူး။ဒူးကြိုက်တာ၊ခါနာတာ၊အလားခေါင်းမူတာ၊အယုံကြောအကြောအစစ်မြစ်နဲ့ကြိုက်ခဲတာဒါမျိုးတွေနဲ့ပတ်သက်ပြီးတော့
အထူးဂရုစိုက်ပေးပါ။တွားလျာနေရာမှာအုံညုံလေးတညောဆောင်းသွားပေးပါ။အယောင်အဖြစ်ဝတ်ဆင်ခြင်းနဲ့ဆိုလို့ရှိရင်တော့အနက်ရောင်မများပါတဲ့ဝတ်စားလေးတွေဝတ်ဆင်ပေးရမှာဖြစ်ပါတယ်။မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာပေါင်မုတ်ထောပတ်တုပ်၅ချက်လူတန်းပူဇော်တဲ့အတွက်ကြောင့်မလို့မိမိတို့လူချင်းတောင်းတာနေတဲ့အရေးကြီးတဲ့ကိစ္စတွေမှာအစဉ်ပြေပြင်းမြောက်အောင်ပြင်မယ်ဆိုတဲ့အကြောင်းကိုဆရာမကဖြေကြားပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်တပတ်စာကံကြမ္မာကိုတဲတော့နဲ့ဖြေချပေးမှာဖြစ်ပါတယ်အင်္ဂါသားသမီးများဒီတပတ်တာကာလမှာအတိုက်ခံတွေများနေတတ်ပါတယ်အတိုက်ခံတွေကြားကအလုတ်လုတ်ကိုင်ဆောင်ရနေရတဲ့ကာလတွေဖြစ်ပါတယ်နောက်ပြီးတော့ကိုယ့်ရဲ့ရန်သူလိုထင်ရတဲ့လူတွေကိုယ့်နဲ့တွဲဖက်လုတ်ကိုင်ဆောင်ရခြင်းနဲ့ကိုယ့်ရဲ့လုပ်ငန်းတူဟာလားတွဲဖို့တော့ပေါ်ကိုင်ဖက်ဒီလိုလူမျိုးတွေနဲ့ပတ်သက်ပြီးတော့ကိုကကြားဝင်ပြီးတော့ဖြည့်ရှင်းရတဲ့ကာလမျိုးတွေဖြစ်ပါတယ်အဲ့တော့အန်နီယေဒီကြားကကိုကရင်ဆိုင်နေရတဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုပဲအန်နီယေရှိရှိဘယ်လိုပဲခက်ခဲတွေရှိရှိမိမိရရင်အတော့အသာစီးရရမယ်ကာလတွေဖြစ်ပါတယ်နော်ဥသိအိမ်သိတွေဝင်တတ်ပါတယ်အိုးရင်နဲ့ပတ်သက်တဲ့ကိစ္စနော်အစာဦးနဲ့ပတ်သက်တဲ့ကိစ္စဒါမျိုးတွေမှာအဆင်ပြေမဲ့ကာလတွေဖြစ်ပါတယ်နေခီးတွေကောင်းတတ်ပါတယ်ငငယ်ချခီးစင်သွားခြင်းတွေငငယ်ချခီးကိုအဆင်ပြေအောင်မြင်စွာဖြစ်ထွက်ခွာရတတ်ပါတယ်ကိုကိုအဆင်ပြေအောင်မြင်မှုကူညီဆောင်မှမေလူကြီးဆောင်မနိုင်တဲ့မိတ်ဆွေတွေရတော့ဖြင့်တင်းငုံတွေနန်းနဲ့ဆတာတောက်ကြနန်းနဲ့ဆတာဒီလိုလူမျိုးတွေနဲ့ပတ်သက်ပြီးတော့အထင်ကရအောင်မြင်မဲ့လူမျိုးတွေဖြစ်ပါတယ်အကိုနဲ့ဆက်တူလောက်တာကိုနဲ့တွက်ဖက်လောက်ကိုင်းတာအကြံကောင်းညံကောင်းနေယူတာဒီလိုလူမျိုးတွေစီကနေပြီးတော့မှကိုကအကြံကောင်းညံကောင်းယူတာတွက်ဖက်လောက်ကိုင်းဆောင်ရွက်ဖို့အတွက်အရေးကြီးတဲ့ကိစ္စတွေမှာစီမံဆောင်ရွက်တာဒါမျိုးတွေနဲ့ပတ်သက်ပြီးအစီအပြေအောင်မြင်မဲ့ကာလတွေဖြစ်ပါတယ်စိတ်ကတော့မတည်မငြိမ်ဖြစ်တတ်ပါတယ်မိမိရဲ့စိတ်တွေကထိမ့်ချုံမရတော့စောက်တည်မရဖြစ်တဲ့ကာလတွေလည်းတစ်ခါတည်းဖြစ်တတ်ပါတယ်စိတ်တွေလေးတတ်ပါတယ်စိတ်နှစ်ခုနှစ်ခွာဘာလို့လို့လောက်ရမှန်းမသိစိတ်တွေလေးတတ်ပါတယ်နော်အတွေးခေါ်တွေလည်းလွှဲချော်တတ်ပါတယ်ဆုံးဖြတ်ချက်မှတ်တတ်ပါတယ်ဒုမာတော့ကြောင့်ကိုနဲ့တွဲဖက်ပြီးတော့မှကိုကိုရင်ကြားစီပြီးတော့ကိုရဲ့ရှေ့ရှောက်မဲ့လမ်းခရီးကိုကုညီဖေးမှနိုင်တဲ့လှုပ်ပေါ်ကိုင်းပတ်မျိုးတွေအကြံကောင်းညံကောင်းယူပါမိမိတယောက်နဲ့ဆုံးဖြတ်တယ်ဆိုလို့ဆုံးဖြတ်ချက်တွေမှားတော့တတ်ပါလေအတို့ပါတော့ကြောင့်အရေးကြီးတဲ့ကိစ္စတွေမှာတိုင်းတိုင်းမေမေညင်ညင်နဲ့လှုပ်ကဲဆောင်ရမယ့်လူများကိုရွေးချယ်ပြီးတော့မှကိုလူချင်းနဲ့ပန်းနိုင်ခရီးရအောင်ပြုံးမယ်ဆုံးမယ်ဆိုလို့ရှိရင်အောင်မြင်မှုတစ်ခုကိုရရှိမှာဖြစ်ပါတယ်ငွေလက်လွန်တက်တယ်ဆုံးရှုံးသွားတက်တယ်စုဆောင်ထားတဲ့ငွေတွေကုန်သွားတတ်ပါလေအဲ့တော့ငွေချင်းနဲ့ပတ်သက်ပြီးတော့ထိမ့်သိမ့်မှုအားလိုတတ်ပါလေနော်ထိမ့်သိမ့်သိမ့်သိမ့်နေရမှာဖြစ်ပါတယ်နောက်ပြီးတော့ကွာလက်လွတ်ချီလော့တော့ပြီးစလွယ်ငွေတွေကိုတိတ်တုံးလို့မရပါဘူးအဲ့တော့ငွေချင်းနဲ့ပတ်သက်ပြီးဂရုစိုက်ပါလူငွေတွေပတ်သက်ပြီးဂရုစိုက်ပါကိုယ့်ရဲ့စိတ်ဆန္ဒတွေမစောစေဖို့ကိုကတတိပြုရမယ့်အခြေအနေကာလတွေဖြစ်ပါတယ်အခြေအနေနဲ့ပတ်သက်ပြီးတော့မတင်မကျကိစ္စတွေဖြစ်တတ်ပါတယ်စိတ်ဆက်ရကောင်းလို့လက်ထက်ရကောင်းလို့ ਨੇ မရေမရကိစ္စတွေနဲ့အချိန်ကုန်သွားတတ်ပါတယ်အိမ်တော်ရှင်တွေအနေနဲ့ကတော့ကိုယ့်ရဲ့အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့နော်ငွေချင်းတွေပေါများတာအဲ့ဒါငွေချင်းနဲ့လောက်ကဆောက်တဲ့ကိစ္စတွေမှာအဆင်ပြေပြည့်မြောက်အောင်မြင်တာကိုလင်သားဘက်ကပဲဖြစ်ဖြစ်ကိုရဲ့မယားဘက်ကပဲဖြစ်ဖြစ်ငွေချင်းအကူအညီထောက်ပံ့နေရမှာအဲ့ဒါမထင်မှတ်ဘဲနဲ့ငွေတွေထုတ်လိုက်ထည့်လိုက်ရမှာအဲ့လုပ်ငန်းကိုင်ငန်းတွေအဆင်ပြေပြည့်မြောက်အောင်မြင်မှာဒါမျိုးတွေနဲ့ပတ်သက်ပြီးတော့ဇနီးမောင်နဲ့တို့ကစိတ်တူကိုယ်တူလှုပ်ဆောင်လို့ကောင်းတဲ့အခြေအနေကာလမျိုးတွေလည်းဖြစ်တတ်ပါတယ်။ကျမ်းမာရေးအနေနဲ့ကတော့အာယုံရောယောဂဝေဒနာလေးတွေရှိတတ်ပါတယ်။မထင်မရှားယောဂလေးတွေဖြစ်တတ်ပါတယ်။ဘယ်ကအနာရှာလို့ရှာမှန်းမသိနော်မမြင်ရတဲ့ယောဂလေးဖြစ်တတ်ပါတယ်။ဘာသာရေးလေးမြဲမြဲလောက်ကဆောင်ပေးရမှာဖြစ်ပါတယ်။တော်လီယာနေရာမှာဝါညုံနေတဲ့ညုံကိုဆောင်းသွားပေးပါအယောင်အဖြစ်ဝတ်ဆင်နေဆိုလို့ချင်းတော့ညောင်မများပါတာအနက်ရောင်မများပါတယ်ချက်သွေးရောင်မများပါတယ်ဝတ်စားလေးတွေဝတ်ဆင်ပေးရမှာဖြစ်ပါတယ်မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာရှောက်ယူတပွဲလူတန်းပူဇော်ပေးပါဒီလိုလူလေးကိုလူတန်းပူဇော်ပေးအတွက်ကြောင့်မလို့မိမိတို့အိမ်မှာမိမိတို့ရဲ့အိမ်မှာလက်လာပါတွေပွင့်ပြီးတော့အန္တရာယ်ကင်းစွာဖြင့်လူရဆန္ဒသလုံးတော်ကပြည့်ပါမှာဆိုတဲ့အကြောင်းကိုဆရာမကဖြေကြားပေးလိုက်ပါတယ်ရှင်ဆက်လက်ပြီးတော့ဗုဒ္ဓဘာသာသမီးများအတွက်တပတ်စာကံကြမ္မာကိုတဲရောနဲ့ဖြေချပေးမှာဖြစ်ပါတယ်ဗုဒ္ဓဘာသာမြတ်ဒီဘက်ကကာလမှာကိုယ့်အလောက်ကိုင်းနဲ့ပတ်သက်ပြီးကိုယ့်ရဲ့အိမ်ရင်းမိသားစုနဲ့ပတ်သက်ပြီးတော့အနေငယ်စိုးရိမ်ပုံမှန်သောကရောက်တတ်ပါတယ်ကိုယ့်ရဲ့အိမ်မိသားစုစီးပွားရေးလုပ်ငန်းကိုယ့်ရဲ့အိမ်မိသားစုနဲ့ပတ်သက်တဲ့လူမျိုးကိစ္စကိုယ့်အိမ်မိသားစုနဲ့ပတ်သက်တဲ့အရေးကြီးတဲ့ကိစ္စတွေတာမိုးကြီးမားတွေပစ္စည်းတွေဒိုင်းနဲ့ပတ်သက်ပြီးတော့လုပ်ငန်းစည်းကမ်းတွေနဲ့ပတ်သက်ပြီးတော့ကိုကလိုက်ပြီးတော့တွေးပြီးတော့ပုံမှန်တော့ကရောက်အောင်အခြေအနေကာလတွေဖြစ်ပါတယ်။အဲ့တော့အရေးကြီးတဲ့ကိစ္စတွေမှာအကိုရဲ့အကျဉ်းစီတွေအတွေးခေါ်တွေကတခဏတာပြည့်စည်သွားတတ်ပါတယ်။အဲ့တော့ကိုရဲ့ဟာလားအခုလောက်ကန်နေတဲ့လုပ်ငန်းတွေရပ်တန့်သွားခြင်းကိုတွေးခေါ်ကြံစထားတဲ့လုပ်မယ်ဆိုတဲ့အရာတွေပြည့်စည်သွားခြင်းဒါမျိုးတွေနဲ့ပတ်သက်ပြီးတော့ခဏတာဒီတပတ်တာကာလမှာနည်းနည်းလေးစိုးရင်ပုံမှန်တော့ကရောက်အောင်ကာလမျိုးတွေဖြစ်ပါတယ်။နော်ကိုကအတိုက်ခံနေလဲများတတ်ပါတယ်။ကိုရဲ့လုံနေတဲ့လုပ်ငန်းစည်းဝါးနဲ့လုပ်ငန်းတူပြိုင်ဘက်တွေရဲ့ဟာလား
ကပ်ပြက်ရပ်ပြက်လုပ်မှုတွေလည်းကြုံတွေ့ရတတ်ပါတယ်ဒီလိုပုံစံမျိုးမှာစိတ်နှောက်ရှက်တွေများတဲ့အတွက်ကြောင့်မလို့စိတ်ပြားများပြီးတော့မှကိုယ်လုံခြုံခြင်းနဲ့အကြံစီတွေပြက်ပြွားပြက်သွားပြီးတော့နော်အချိန်ကုန်လူပင်မှန်ဖြစ်တတ်ပါတယ်တို့ပါတော့ကြောင့်ကိုယ့်ရဲ့အိမ်မိသားစုနဲ့နော်တိုင်ပင်ဆွေးနွေးပြီးတော့ကိုယ့်ရဲ့လုပ်ငန်းစုတွေနဲ့ပတ်သက်ပြီးတော့စိတ်ကိုထိန်းပြီးတော့မှတိတိကျကျလေးတွေးခေါ်ချန်ဆပြီးတော့မှလုပ်ငန်းဆောင်ဖို့အရေးကြီးပါတယ်အဓိကတော့သီခံစိတ်လေးမျိုးပါအခုမထင်မရှားကိစ္စတွေနဲ့ကိုယ့်ရဲ့စိတ်ကိုပူပန်စေတာကိုယ့်ရဲ့စိတ်ကိုစိတ်အနှောက်အယှက်ဖြစ်စေတာဒါမျိုးတွေတုံ့ဆုံလာရတတ်ပါတယ်အဲ့တော့ကိုယ့်ရဲ့အဓိကကတော့ကိုယ့်ရဲ့လုပ်ငန်းစုကိုယ့်ရဲ့အိမ်ဟာလာကိုယ့်မိသားစုအိမ်တွင်းတွေနဲ့ပတ်သက်ပြီးတော့အထူးဂရုစိုက်ရမယ့်ကာလတွေဖြစ်ပါတယ်လက်အောင်ငယ်သားသားသမီးတွေရှိခဲ့တယ်ဆိုလို့ရှိရင်ကိုယ့်ရဲ့လက်အောင်ငယ်သားသားသမီးတွေနဲ့ပတ်သက်ပြီးတော့အထူးဂရုစိုက်ရမယ့်ဖြစ်ပါတယ်နော်ကို့မှာအိမ်မှာတက်ကြီးရွယ်အိုလူကြီးတွေရှိတယ်ဆိုလို့ရှိရင်လက်ကျန်းမာရေးနဲ့ပတ်သက်ပြီးအထူးဂရုစိုက်ရမယ့်ကာလတွေလည်းဖြစ်ပါတယ်အချိန်နဲ့ပတ်သက်ပြီးတော့အဖြတ်အပြတ်ရှိတတ်ပါတယ်ကိုရဲ့ချစ်သူရဲ့လမ်းခွဲစကားတွေကြုံဆုံရတတ်ပါတယ်မထင်မှတ်ဖဲနဲ့ကိုရဲ့ချစ်သူနှုတ်ကိုကိုယ်အောင်ကိုအောင်လှုပ်ဆောင်နဲ့ပယောဂအတိုက်တွေနဲ့နှောက်ရက်တိုက်ခိုက်တွေလှုပ်လာတဲ့ပုံစံမျိုးကိုခံစားရတတ်ပါတယ်အိမ်အောင်ရှင်နေနေနဲ့ပြောရမယ်ဆိုလို့ရှင်အခင်ကာလကကွဲမလို့ကွာမလို့ဖြစ်နေတဲ့အိမ်အောင်ဘက်တွေဟာယခုကာလမှာဒီတစ်ပတ်တာကာလမှာပြန်လဲရင်ကြားစီပြီးတော့မှပြန်လဲတက်မဲ့ပေးဖို့မိကောင်းဆွေကောင်းသူတော်ကောင်းကွေမြလောက်နေရကိုတွေကိုရင်ကြားစီပြီးတော့ပြန်လဲပေါင်းစည်းပေးမဲ့လူတွေနဲ့ကြုံရတတ်ပါတယ်ပြန်လဲတွေ့ဆုံရမယ်ပြန်လဲပေါင်းစည်းရမယ်အခြေအနေပုံစံမျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့သွေးသားနဲ့ပတ်သက်တာအစိတ်ရှိတဲ့တရားဝါလေးတွေကြိုက်တတ်တာဒါမျိုးလေးရာချင်းရန်ချင်းဒါမျိုးသွေးတို့ရှိတာတို့နော်သွေးပေါင်းကြတာတို့သွေးတို့တာတို့ဒါမျိုးတွေနဲ့ပတ်သက်ပြီးတော့ဖြစ်တတ်ပါတယ်။တွားလျာနေရာမှာစပယ်ညုံလေးတစ်ညုံကိုဆောင်းသွားပေးပါအယောင်အဖြစ်ဝတ်ဆင်နေတယ်ဆိုလို့ရှိရင်တော့လိမ္မော်ရောင်အဝတ်စားလေးတွေအစိမ်းအောင်ပါတဲ့ဝတ်စားလေးတွေဝတ်ဆင်ပေးပါ။မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာအုံထမင်းတပွဲလူပေးပါရှင်ဒီလိုရေရေစီမံလေးလူရဲမှုဆိုတဲ့အတွက်ကြောင့်မလို့မိမိတို့မှာရှိနေတဲ့ကန်ဆာတာခိုက်ညင်တွေပြပြောက်ပြီးတော့ကောင်းကျိုးလိုတာဒုက္ခနဲ့ပြေဝမယ်ဆိုတဲ့အကြောင်းကိုဆရာမဖြေချပေးလိုက်ပါတယ်ရှင်ဆက်လက်ပြီးတော့ကြာသားပေးသားသမီးတွေတပတ်စာကကျွန်မတို့တဲရုံးနဲ့ဖြေချပေးမှာဖြစ်ပါတယ်ကျန်တဲ့မိသားစုများဒီတစ်ပတ်တာကာလမှာကိုယ့်ရဲ့လုပ်ငန်းစုတွေနဲ့ပတ်သက်ပြီးတော့ကုညီမဲ့လူစောက်ရှောက်မဲ့လူဖေးမမဲ့လူတွေလက်ကမ်းကြိုဆိုမဲ့လူတွေတွေ့လာမှာဖြစ်ပါတယ်။အလောက်အကိုင်းနှစ်ခုရှိတယ်ဆိုလို့ချင်းနှစ်ခုစလုံးမှာအစီအပြီးအောင်မြင်မဲ့ကာလတွေဖြစ်ပါတယ်။လုပ်ငန်းနှစ်ခုနှစ်ခွရှိတယ်ပါလေ။လုပ်ငန်းနှစ်ခုစီကနေပြီးတော့ငွေချေးတွေနှစ်ဖက်နှစ်လမ်းကဝင်လာမဲ့ကာလတွေဖြစ်ပါတယ်။အဲ့တော့ကုညီစောက်ရှောက်မဲ့လူဖေးမမဲ့လူလက်ကမ်းကြိုဆိုမဲ့လူတွေအများကြီးဖြစ်လာမှာဖြစ်ပါတယ်။အဲ့တော့အထင်ကရဖြစ်တဲ့ကိစ္စတွေအထင်ကရကိုကြက်စီထားတဲ့တွေးခေါ်ထားတဲ့ကိစ္စတွေအောင်မြင်မှာဖြစ်ပါတယ်။နိုင်ငံခြားသားလူမျိုးခြားတွေကြိုးပေးမဲ့ကာလတွေဖြစ်ပါတယ်။နိုင်ငံခြားခရီးစဉ်တွေအောင်မြင်တတ်ပါတယ်။ကိုလုပ်ပိုင်ဆောင်ရွက်နေတဲ့အလားလုပ်ငန်းတွေအတွက်ပြင်ဆင်ထားတဲ့ကိစ္စတွေအတွက်အရေးကြီးတဲ့ကိစ္စတွေအတွက်ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းဆောင်ရွက်လို့ကောင်းတဲ့ကာလတွေဖြစ်ပါတယ်။အဲ့တော့လုပ်ငန်းသစ်တွေလုပ်ခိုင်းခြင်းမိကောင်းဆွေကောင်းတွေနဲ့တွေ့ဆုံခြင်းတငယ်ချင်းပေါင်းသင်းရောင်းမင်းနဲ့ပြန်လည်တွေ့ဆုံခြင်းခရီးကောင်းတွေသွားရခြင်းလက်လာပါတွေပွင့်ခြင်းဒါမျိုးတွေနဲ့ပတ်သက်ပြီးတော့ကိုလုပ်ပိုင်ဆောင်ရွက်ထားတဲ့ကိုယ့်ရဲ့ဘာသာရေးကုသိုလ်တရားကြောင့်ကိုကိုပြန်လည်ပြီးတော့မှကိုလုပ်တဲ့ကုသိုလ်ကံကိုပြန်အကျိုးပေးမဲ့ကာလတွေမျိုးတွေလည်းကြုံဆုံရတတ်ပါတယ်။အဲ့တော့အခြေအနေနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ချစ်သူခင်သူပွဲမမဲ့ပွားမမဲ့ကာလဖြစ်တဲ့ကိုယ့်ရဲ့ရက်ဝေးရနေချစ်သူကိုယ့်စီကိုပြန်လာတတ်တဲ့အခြေအနေကာလမျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်။အိမ်အောင်ရှင်နေနေရတော့ကိုယ့်ရဲ့အိမ်အောင်ဘက်နဲ့ပတ်သက်ပြီးတော့ကျမကြီးနဲ့ပတ်သက်ပြီးသူကယူဆရမှာဖြစ်ပါတယ်။ကိုယ့်ရဲ့အိမ်အောင်ဘက်နဲ့ပတ်သက်ပြီးကျမကြီးညံ့တာကိုယ့်ရဲ့အိမ်အောင်ဘက်နဲ့ပတ်သက်ပြီးဟလာထိကြိုက်တရားရတာလေးတွေချီလေးလက်လေးတွေတတိထားပါကိုယ့်ရဲ့အိမ်အောင်ဘက်နဲ့ပတ်သက်ပြီးတော့နော်လေးယောဂာနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့အိမ်အောင်ဘက်နဲ့ပတ်သက်တဲ့ကျမကြီးနဲ့ပတ်သက်တာသူကယူဆရမှာဖြစ်ပါတယ်။အဲ့တော့လုပ်ငန်းခရီးစဉ်တွေသွားမယ်ဆိုပြီးပြတ်တောက်သွားတတ်ပါတယ်ကိုယ့်ရဲ့လင်ယောက်ျားနဲ့ပတ်သက်ပြီးဒုမုံတို့မို့ကိုယ့်ရဲ့ဇနီးမယားနဲ့ပတ်သက်ပြီးတော့လုပ်ငန်းစဉ်တွေဆွေးထားတာလေးနှောင့်နှေးကြံ့ကြာတတ်ပါတယ်အိမ်အောင်ဘက်နဲ့ပတ်သက်ပြီးသူကယူဆရမှာဖြစ်ပါတယ်။အဲ့တော့ကျမကြီးနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်နှလုံးနဲ့ပတ်သက်တာနော်ခါနာခါမြက်ခါမြက်ခါနာရှိတာဒါမျိုးတွေနဲ့ပတ်သက်ပြီးတော့ဖြစ်တယ်ပါနှလုံးသွေးကြောခြင်းယောဂါရှိတတ်ပါတယ်အဆောင်အမြက်ပြောရမယ်ဆိုလို့ရှိရင်မင်းမျိုးပန်းလေးတစ်ပွင့်ကိုဆောင်းသွားပေးရမှာဖြစ်ပါတယ်အယောင်အဖြစ်ဝိစင်ခြင်းနဲ့ဆိုလို့ရှိရင်အနီရောင်အနက်ရောင်နောက်ပြီးအပြာရောင်ပါတဲ့ဝိစားလေးတွေကိုဝိစင်ပေးရမှာဖြစ်ပါတယ်မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာသာသနာအလံ6လက်ပေါ့နော်လူတိုင်းပူဇော်ပေးပါသာသနာအလံ6လက်ကိုအဲ့ဒါတေးမီလေးနဲ့စီးပြီးတော့ဖန်ခွက်ထဲမှာထည့်မိမိတို့အိမ်ထံအိမ်ဘုရားမှာလူရန်ပူဇော်ပေးပါဒီလိုလူရန်ပူဇော်တဲ့အတွက်ကြောင့်မလို့မိမိတို့လုပ်ငန်းဆောင်နေတဲ့လုပ်ငန်းစုတွေအစီအပြေပြည့်မြောက်အောင်မြင်ပြီးတော့လက်လာပါတွေပေါ်ချိုရမှာဖြစ်ပါလိမ့်ရှင်ဟုတ်ကဲ့မမခိုင်ကောင်မင်္ဂလာပါနော်ကိုကိုကောင်မင်္ဂလာပါမမစိန်ဝင်းမင်္ဂလာပါခိုင်ဖြူခိုင်ဖြူလားမင်္ဂလာပါနော်မမခိုင်ဟုတ်ကဲ့
ဆက်လက်ပြီးတော့တောက်ကြသားသမီးများတို့တပတ်စာကတည်းကဦးတဲရုံနဲ့ဖြေချပေးမှာဖြစ်ပါတယ်တောက်ကြသားသမီးများဒီတပတ်တာကာလမှာကိုယ့်ရဲ့လုပ်ငန်းကိစ္စတွေတိတိကျကျလုပ်ငန်းဆောင်ရွက်တတဲ့လူမျိုးတွေအထင်ကရအောင်မြင်မဲ့ပုံစံမျိုးတွေနဲ့ကျိုးဆောင်ရတဲ့ပါလေတရားညှတမှုရှိရှိအလုပ်လုပ်ကန်ဆောင်ရမှာဖြစ်ပါလေတာလူညီမြလုပ်ကန်ဆောင်ရပြီးတဲ့လူများဖို့တော့ဒီတပတ်တာကာလမှာကိုလုပ်ကန်ဆောင်ရတဲ့အကျိုးကိုခံစားရမှာဖြစ်ပါလေအဲ့တော့ဘယ်သူဘလို့မိတ်ဆွေမျိုးနဲ့ပဲလာလာဘလို့ဆက်တူလုပ်ငန်းနဲ့လုပ်ကန်ဆောင်ရတဲ့လူတွေလာလာလာတဲ့လူတိုင်းနဲ့ကိုကအဆင်ပြေသင့်မယ်ကိုရဲ့စေတနာဟာကိုပြုလုပ်ပေးခဲ့တဲ့ကံအကြောင်းတရားကြောင့်ကိုကိုဟာကိုရဲ့လုပ်ငန်းစုတွေမှာပြန်လည်ပြီးတော့မှအကျိုးပြုစေမဲ့ကိစ္စမျိုးတွေပေါ်ပေါက်လာမှာဖြစ်ပါလေတောက်ကြသားသမီးတွေကံအားကောင်းတဲ့အခြေအနေကာလတွေဖြစ်ပါလေမိမိကိုတိုက်ခိုက်လို့ဆောင်နေတဲ့လူတွေဟာဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့စေတနာမြင့်တာတွေကိုဂယုဏတွေကိုသဘောပေါက်နားလည်ပြီးတော့ယခင်ကာလကလိုနှောက်ရက်တိုက်ခိုက်တာမျိုးတွေမရှိဘဲနဲ့လမ်းမှန်ကမ်းမှန်နဲ့ကိုယ့်ကိုဖြူစင်သောစိတ်စေတနာထားပြီးတော့မှအတူလက်တွဲရှောင်လန်းရမယ့်ကာလမျိုးတွေနဲ့ကြုံဆုံရတတ်ပါလေအဲ့တော့ကိုကကိုတိုင်းကိုလောက်ကန်ဆောင်ရတဲ့ကိုယ့်ရဲ့စိတ်စေတနာတိုင်းမှန်မှန်ကန်ကန်တွားရမှာဖြစ်ပါလေအဲ့လိုဝေဆာပြမှာကိုယ့်ရဲ့မှန်ကန်တဲ့စေတနာကြောင့်ရှစ်ဆက်ပြီးလောက်ကန်ဆောင်ရတဲ့လုပ်ငန်းစီးပွားတွေရှစ်ဆက်ပြီးတွားလာမယ့်လူမျိုးကိစ္စတွေမှာအထင်ကရအောင်မြင်မဲ့အခြေအနေကလာမျိုးတွေနဲ့ကြုံဆုံရတတ်ပါလေအဲ့တော့အခြေအနေနဲ့ပတ်သက်ပြီးတော့အခက်အခဲလေးတွေအနေနဲ့ရှိတတ်ပါလေချစ်သူနဲ့ပတ်သက်ပြီးတော့စိုးရင်ကြောက်ရွံ့မှုရှိတာကိုချစ်သူသူတော်ဘာနောက်ပါသွားမှာမျိုးတွေစိုးရင်ထိတ်လန့်နေတဲ့အခြေအနေကလာမျိုးတွေဖြစ်ပါတယ်အင်းအောင်ရှင်နေနေနဲ့ကတော့အင်းအောင်ကြီးမှမထင်မရှားကိစ္စလေးတွေနဲ့ပြဿနာတစုံတရာပေါ်တတ်ပါတယ်ဒါပေမဲ့ကြီးမားတဲ့ကိစ္စတော့မရှိပါဘူးပြန်လဲပြေလဲအောင်ဖြေရှင်းမယ်ဆိုလို့ရှိရင်တော့ပြေလည်နိုင်မဲ့အခြေအနေမျိုးတွေနဲ့ကြုံဆုံရတတ်ပါတယ်ကျမ်းမာကြီးနဲ့ပတ်သက်ပြီးတော့သူတို့ဘာကမကောင်းတဲ့အတက်ပညာဖြင့်လှုပ်ဆောင်တာတွေတော့မမြင်ရတဲ့အနာရောဂါတွေယောဂဟောင်းတွေပြန်ထလာတာတွေဒါမျိုးတွေကြုံဆုံရတတ်ပါလေကျမ်းမာကြီးလေးနည်းနည်းဂရုစိုက်ပါတွားလျက်နေရာမှာဒန်းကြီးညွန့်လေးတညို့ရေမွေးဆွပြီးတော့ဆောင်းသွားပေးရမှာဖြစ်ပါတယ်။အယောင်အဖြစ်ဝစ်ဆင်ကျင်နေဆိုလို့ရှိရင်တော့အနီအောင်မများပါတာအစိမ့်အောင်မများပါတာဖပူးစိမ့်အောင်လေးတွေဝစ်ဆင်ပေးရမှာဖြစ်ပါတယ်။မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာအာလူကြုံလေးတပွဲကိုလူတန်းပူဇော်ပေးပါ။ဒီလိုရေရာလေးကိုလူတန်းပူဇော်ပေးတဲ့အတွက်ကြောင့်မလို့မိမိတို့စီမှာရှိနေတဲ့ကန်ဆာတာအခိုက်အညံ့တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဒုက္ခနဲ့ပြေးပါမယ်ဆိုတဲ့အကြောင်းကိုဆရာမဖြေချပြလိုက်ပါတယ်ရှင်။စနေနေ့မြတ်တဲ့ပတ်စာတန်းကျမကိုတွဲတော့နဲ့ဖြေချပေးမှာဖြစ်ပါတယ်စနေနေ့မြတ်ဒီတပတ်တာကလာမှာကိုယ့်ရဲ့လုပ်ငန်းစီးပွားရေးနဲ့ပတ်သက်ပြီးတော့လွတ်လွတ်လပ်လပ်ပေါ်ပေါ်ပေါ်ပါလုပ်ငန်းကိစ္စတွေကိုအထင်ကရလုပ်ကန်ဆောင်ရွက်လို့ကောင်းတဲ့အခြေအနေကဏ္ဍတွေဖြစ်ပါတယ်ငွေချင်းနဲ့ပတ်သက်တာအိုးရင်ကိစ္စနဲ့ပတ်သက်တာမိမိရဲ့လုပ်ငန်းနဲ့ပတ်သက်တာအဲ့လားကိုယ်လုပ်ကန်ဆောင်ရွက်ခြင်းနဲ့လမ်းကြောင်းတွေပွင့်သွားမဲ့သဘောထားတွေရှိပါတယ်ကိုယ်ပြည့်နေတဲ့ဖောက်သေးတွေမိတ်တွေဟဟလာကိုကဈေးရောင်းဝယ်လုပ်တယ်ဆိုလို့ရှိရင်လည်းကိုစီမှာလာနေကြဖောက်သေးတွေပြန်လာတာကိုစီကိုပြန်ပြီးတော့မှအားပေးတဲ့မိတ်ဆွေတွေဟဟလာဈေးရောင်းဈေးဝယ်လုပ်တဲ့လူတွေပေါ့နော်ကိုစီကိုမဖောက်သေးတွေပြန်လာတာဈေးပြန်ရောင်းကောင်းလာတာငွေတွေတိတိတသားဝင်လာတာဟဟလာကိုကိုအချိုးပြုတ်မဲ့မိကောင်းဆွေကောင်းတွေရောက်လာတာဒါမျိုးတွေနဲ့ပတ်သက်ပြီးတော့ကြုံဆုံရတတ်ပါတယ်ဈေးရောင်းဈေးဝယ်ပဲလှုပ်လှုပ်တခြားသောစီးပွားရေးတွေပဲလှုပ်လှုပ်ဟဟလာဝန်ထမ်းတွေဆိုလို့ရှိရင်လည်းဒီလိုပဲကိုသွားခြင်းနဲ့လမ်းခရီးတွေကိုနေရာရွှေ့ပြောင်းခြင်းနဲ့နေရာထိုင်ခင်းတွေနိုင်ငံခြားကိရီးစဉ်သွားခြင်းနဲ့လူတွေအေးအေးချမ်းချမ်းအေးအေးလူလူထွက်ခွာလို့ရမယ်ကာလမျိုးတွေဖြစ်ပါတယ်နော်ကိုကိုလည်းကုညီမဲ့လူကအရင်သိရှိနေပါတယ်ကိုဒီတစ်ပတ်တကာလာထဲမှာကိုကိုကုညီဆောင်ရွက်မဲ့လူတွေကတော့ဖြစ်တနည်းငွေနဲ့နဲ့စားတာတင်းလာနဲ့စားတာအသက်ကြီးရွယ်အိုလူကြီးလူငယ်မရွေးပေါ့ကိုကိုဘေးနာနေပြီးကုညီဆောက်ရှောက်မဲ့လူတွေကဖြစ်တနည်းငွေနဲ့သားသမီးတနည်းလာသားသမီးတွေဖြစ်ပါတယ်ဒီလိုလူမျိုးတွေနဲ့တွဲဖက်လောက်ကဆောင်ရွက်မယ်ဆိုလို့ရှိရင်အကျိုးကျိုးကျိုးမဲ့တွေရပါတယ်နော်တနည်းလာနဲ့ပတ်သက်တဲ့လုပ်ငန်းတွေအောင်မြင်မဲ့တနည်းငွေနဲ့ပတ်သက်တဲ့လုပ်ငန်းတွေအောင်မြင်မဲ့အိုးအိနဲ့ပတ်သက်တဲ့ကိစ္စအဲချမ်းကိစ္စကားကိစ္စငွေကြေးကိစ္စနော်ဒါလေးနဲ့ပတ်သက်ပြီးတော့အထင်ကရအောင်မြင်မဲ့ကာလတွေဖြစ်ပါတယ်ငွေကြေးဆိုလို့အလုံးကြီးနှစ်ကြိမ်နှစ်ခါဝင်တတ်ပါတယ်နှစ်ပတ်နှစ်လငွေတွေဝင်တတ်ပါတယ်နော်အဲ့တော့အကျိုးပြုနေမဲ့အကျိုးပြုမဲ့ကာလတွေဖြစ်တဲ့အတွက်ကြောင့်ကိုလုပ်ကန်ဆောင်ရွက်ခြင်းတွေလုပ်ငန်းတွေကပေါ့ပေါ့ပွားပွားနဲ့အေးအေးချမ်းချမ်းလုပ်ကန်ဆောင်ရွက်လို့ကောင်းတဲ့အခြေအနေကာလတွေလို့ပြောပြလို့ရပါတယ်အဲ့တော့အခြေအနေလေးမှာတော့နော်ညှို့ဝတ်တတ်တဲ့ခြေသူမျိုးပေါ့နော်ဟောဘာမဆိုလုပ်ကန်ဆောင်ရွက်မဲ့ကိစ္စတွေကိုဒီတိကျကျတိတိပပပေါ်ဆောင်တဲ့ပုံစံမျိုးမရှိဘူးပေါ့နော်ဒါကြောင့်မလို့ကိုချစ်သူပေါ်မှာအထင်မှားတာတွေမြင်မှားတာတွေရှိတတ်ပါတယ်အိမ်အောင်ရှင်တွေကတော့ကောင်းသောပြောင်းလဲခြင်းလေးတွေနဲ့ကြုံတွေ့ရတတ်ပါတယ်ကိုရဲ့အိမ်အောင်ဘက်နဲ့ပတ်သက်ပြီးတော့ကောင်းကျိုးပြုတာဆိုးကျိုးပြုတာအဲ့ဒါ50 50ရာခိုင်နှုန်းတွေတရှိပါတယ်အဆိုးကြီးရမဟုတ်ဘူးကောင်းသောပြောင်းလဲခြင်းတွေဖြစ်ပေါ်လာမှာဖြစ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ရင်ဘတ်ဝမ်းပိုက်နဲ့ပတ်သက်တာတွေအဆုတ်ပွားတဲ့ယောဂါတွေဒါမျိုးတွေနဲ့ပတ်သက်ပြီးတော့ခန်းစားရတတ်ပါတယ်
တော်လေရနေရာမှာနှင်းစီပန်းအဖြူအောင်လေးတစ်ပွင့်ဆောင်းသွားပေးရမှာဖြစ်ပါတယ်။အရောင်အပြင်ဝှစ်ချင်ဝှစ်ဆင်ကျင်နေဆိုလို့ရှိရင်တော့ဝိုးပြိုင်အောင်လေးတွေအပြာရင်းအောင်လေးတွေညီညွတ်အောင်လေးတွေဝှစ်ဆင်လို့ရပါတယ်။မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာပြောင်းမှုကြော်တပွဲလူတန်းပူဇော်ပေးရမှာဖြစ်ပါတယ်။ဒီလိုရေရာစီမံလေးကိုလူတန်းပူဇော်တဲ့အတွက်ကြောင့်မလို့မိမိတို့လုပ်ငန်းစုတွေဟလာတည်တံ့ခိုင်မြဲပြီးတော့လူရာဆန္ဒပြေဝါစွာဖြင့်ကောင်းကျိုးလိုတာဒုက္ခနဲ့ပြေဝါမယ်ဆိုတဲ့အကြောင်းကိုဆရာမကဖြေချပေးလိုက်ပါတယ်ရှင်။ဟုတ်ကဲ့ပါယနေ့ညအစီအစဉ်မှာဗတ်ဆိုင်မြေတိခါရေရရာတွေကိုလည်းဆရာမပြပြပြီးသွားပါပြီ။ဘူကောင်းရေရရာအဆောင်ကိုလည်းပြပြပြီးသွားပါပြီ။ရေရရာလေးအနေနဲ့ကတော့ဗတ်မြေတိခါရဲ့ငွေဝင်လက်ရွှင်စီမဲ့လင်မတ်တစ်ချက်ထဲမှာလက်ဖက်သားကိုမပုံပြီးတော့လှူရမယ်ရေရရာတွေပြပြခဲ့ပါတယ်။ဘူကောင်းရေရရာအနေနဲ့ကတော့နိုင်ငံခြားအမြန်ထွက်ခွာဖို့အတွက်ပြုလို့စီမံဆောင်ရွက်ရမယ်ကနက်ကန်ထီပြူနဲ့မတည့်ရတဲ့ပြည်စီဆွေးအောင်စေတုပ်ထားတဲ့မတည့်ရတဲ့ပြည်စီလေးကိုဆရာမကမျှဝေခဲ့ပြီးပါပြီ။တပတ်စာဟောဇရန်ကိုလည်းဆရာမကဖြေချပေးပြီးသွားပါပြီ။နောင်လာမယ့်ရက်ဖြစ်တဲ့တောက်ကြနေ့ညမှာလည်းဆရာမကရေရရာတွေနဲ့အတူဘူကောင်းရဲ့အဆောင်နဲ့တကွတူးတယောက်ချင်းစီတိလို့မေးလို့တဲ့အကြောင်းအရာတွေကိုလည်းဖြေချပေးမယ်ဆိုတဲ့အကြောင်းကိုဆရာမပြောချင်။ယခုညမှာဆရာမရဲ့မိတ်ဆွေများအားလုံးအញ្ញံများပြပြပြီးတော့ကောင်းချွလူဝဒုက္ခနဲ့ပြေဝကြပါစေလို့ဆရာမကဆုတောင်းမြတ်တာပို့သလိုက်ပါတယ်ရှင်။